COVID-19 ကာကွယ်ဆေးရရှိရင်ဦးစားပေးထိုးနှံပေးနိုင်ဖို့စည်ရင်ကောက်ယူထားတဲ့ကျမရေဝန်ထမ်းဦးရေတသိန်းကျော်လောက်ရှိတယ်လို့ကျမရေနဲ့အားကစားဝန်ကြီးဌာနကပြောပါတယ်ဒီသတင်းကိုတော့နန့်ခိုင်ပြပို့ထားပါတယ်ရှင်ကမ္ဘာ့ကျန်းမာရေးအဖွဲ့အသိမှတ်ပြုထားတဲ့ကိုနောက်ပိုင်းရေကာကွယ်ဆေးပေါ်ထွက်လာရင်2021ခုနှစ်ဧပြီလအတွင်းမြန်မာနိုင်ငံလူရေ20ရာခိုင်နှုန်းကိုထိုးနှံပေးသွားဖို့စီစဉ်နေပါတယ်။ COVID-19 ရောဂါကာကွယ်ဆေးရရှိရင်ကျန်းမာရေးဝန်ထမ်းတွေနဲ့တကြီးရေအိုတွေကိုဦးစားပေးထိုးနှံပေးဖို့စီစဉ်နေတာပါ။ပြီးခဲ့တဲ့ဘက်ကစတင်ပြီး COVID-19 ရောဂါကာကွယ်ဆေးထိုးနှံပေးမဲ့ကျန်းမာရေးဝန်ထမ်းအရေအတွက်စည်ရင်းကောက်ယူထားတယ်လို့ဆိုပါတယ်။ကျန်းမာရေးဝန်ထမ်းတွေကတော့ငိုတဲ့ဟာတသိန်းတထောင်ကျော်ရှိပါတယ်တသိန်းတထောင်ဆုံးဆုံးရှိပါတယ်ဒီနေရာမှာစီးရင်ခောက်တယ်ဆိုတာကကျန်းမာရေးဝန်ထမ်းတွေရဲ့အရေအတွက်ကိုသိကျင်တယ်အဲဆိုတာထက်ကျန်းမာရေးဒီခုနပြောသူကုသရေးပိုင်းဆိုင်ရာမှာဝန်ထမ်းကဘယ်လောက်ရှိတယ်ဒါမျိုးတွေသိကျင်လို့ကောက်တာဖြစ်ပါတယ်သို့တော့ကျန်းမာရေးဝန်ထမ်းတွေအကုန်လုံးကတော့ကာကွယ်ဆေးထိုးပေးမှာဖြစ်ပါတယ်လက်ရှိမှာကာကွယ်ဆေးထိုးနှံပေးဖို့ရန်ကုန်တိုင်းထက်ကျန်းမာရေးဝန်ထမ်းတွေအားလုံးစီးရင်ခောက်ယူတာ PC နေပြီးစေနာဝန်ထမ်းတွေလူမှုဝန်ထမ်းအဖွဲ့တွေကိုလည်းထပ်မံစီးရင်ခောက်ယူဖို့စီစဉ်နေတယ်လို့ဆိုပါတယ်volunteer တွေလည်းခုနပြောသလိုကောက်ဖို့တော့ရှိပါတယ်ကောက်ဖို့တော့ရှိပါတယ်အဲဒါမဲ့လို့ခုနပြောသလိုကျမတို့ကောက်ွယ်စိတ်ရရှိမှုပေါ့ဟိုတည်ပြီးတော့ဒါဥစားပေးအေးထိုးနိုင်တဲ့ခါမှာတော့ကျမရေဝန်ထမ်းတွေကတော့ပထမဥစားပေးဖြစ်ပါတယ်မနိုင်ငံအတွက်ကိုဗစ်အစီအစဉ်ကနေကိုဗစ် -19 ကောက်ွယ်စိတ်ရရှိဖို့ဆွစ်ဇာလန်ခြေဆိုင် Gavi The Vision Alive ဖွဲ့ရုပ်ကိုဒီဇင်ဘာ9ရက်နေ့ကစုပြုလာပို့ပို့ထားတယ်လို့နိုင်ငံတော်တမင်ကပုဂ္ဂိုလ်ကပြောဆိုထားပါတယ်ကိုဗစ်ကူတာရဲ့ scenario မှာဆောင်ရွက်နေကြတဲ့ဆရာဝန်သူနာပြုနဲ့ကျမရေးဝန်နဲ့အယောက်တစ်ထောင်ကျော်လောက်ကိုဗစ်ကူးစက်ခံနေရတယ်လို့ကျမရေးနဲ့အကစားဝန်ကြီးဌာနသတင်းချက်လက်ရသိရပါတယ်ကျမနန်းခိုင်ပါ